ဆက်လက်ပြီးတော့သတင်းစာမားတွေကိုတင်ပြပါမယ်အီရန်ရဲ့နျူကလ িয়ার အရေးအပြည့်သက်သဘောတူညီချက်ကိုအမေရိကန်လွှတ်တော်ကပြန်လည်သုံးသပ်ရေးမဲခွဲဆုံးဖြတ်ဖို့အခွင့်အာဏာပေးမယ်အဆိုပြုချက်တည်းရဲ့အထက်လွှတ်တော်နိုင်ငံခြားရေးကော်မတီကအတည်ပြုလိုက်ပါတယ်။ Republican နဲ့ Democrat Party နှစ်ရက်စလုံးလက်ခံနိုင်အောင်ညှိနှိုင်းထားတဲ့ဒီဥပဒေမူကြမ်းကိုမနေ့တော့ကမဲခွဲဆုံးဖြတ်ခဲ့ကြတာပါ။တစ်ချိန်တည်းမှာဒီအမေရိကန်ပြည်ထောင်စုနဲ့ကျူးဘားနိုင်ငံကိုအချက်ဒီအမေရိကန်ပြည်ထောင်စုကနေပြီးတော့ကျူးဘားနိုင်ငံကိုအကြမ်းဖက်မှုတွေထောက်ခံအားပေးတဲ့နိုင်ငံဆင်းကနေပြီးတော့ဖယ်ရှားဖို့အမေရိကန်သမ္မတဘရက်အိုဘားမားကလွှတ်တော်ကိုအကြောင်းကြားလိုက်ပါတယ်။ View the Dark Sletisa Hook နဲ့ Louis Ramirez တို့ရဲ့သတင်းပေးပို့ချက်တွေကိုတော့ဦးသိန်းထိုင်ဦးကစူးစီးတင်ပြပါမယ်ရှင်။အီရန်ရဲ့ပြည်သက်သဘောတူညီချက်ကိုလက်ခံမယ်လက်မခံဘူးလွှတ်တော်အနေနဲ့မဲပေးဆုံးဖြတ်ခွင့်ပေးဖို့ပါတီနဲ့စလုံးဘက်ကလက်ခံနိုင်အောင်ညှိနှိုင်းထားတဲ့အဆိုပြုချက်ဥပဒေကြမ်းကိုထက်လွှတ်တော်နိုင်ငံခြားရေးကော်မတီကသဘောတူလိုက်တာပါ။ဒီဥပဒေကြမ်းကိုအဆိုပြုခဲ့တဲ့ Republican ထက်လွှတ်တော်အမတ် Bob Corker ကအခုလိုပြောပါတယ်။ What we have before us today is a bill ကျွန်တော်တို့ဒီနေ့လှုပ်ဆောင်နေတာကအီရန်ပေါ်အရေးယူပိတ်ဆို့မှုတွေရုပ်သိမ်းရေးမဆုံးဖြတ်ခင်ဒီကိစ္စကိုအားလုံးတစုတစည်းနဲ့လွှတ်တော်ကနေပြန်သုံးသပ်ဆွေးနွေးဖို့အစိုးရကိုဖိအားပေးတာပါ။အစိုးရအနေနဲ့အပြည့်အစုံသဘောတူညီချက်အသေးစိတ်အားလုံးကိုလွှတ်တော်ကိုတင်ပြဖို့ဖိအားပေးထားပါတယ်။ပါတီနဲ့စလုံးကထောက်ခံမှုရအောင်ညီနိုင်တဲ့နေရာမှာဒီဥပဒေကြမ်းကိုထောက်ခံသူတွေအရင်ကတောင်းဆိုထားတဲ့အချက်တွေကိုထည့်သွင်းထားတာမျိုးမတွေ့ရပါဘူး။အမေရိကန်ပြည်တော်စုနဲ့အမေရိကန်နိုင်ငံသားတွေကိုစန့်ကျင်တဲ့အကြမ်းဖက်လုပ်ရက်တွေကမ္ဘာဘယ်နေရာမှာမှအီရန်ဘက်ကမလုပ်ရဘူးဆိုတာအမေရိကန်ဆိုရအနေနဲ့အာမခံနေရမယ်။အစ္စရေးနိုင်ငံရဲ့တည်ရှိမှုကိုအီရန်ဘက်ကအတိအမှတ်ပြုရမယ်ဆိုတဲ့အချက်တွေဥပဒေကြမ်းမှာမပါပါဘူး။ဥပဒေကြမ်းမှာဘလို့သုံးလုံးထည့်သွင်းမယ်ဆိုတဲ့အချက်တွေကို Republican ထက်လွှတ်တော်အမတ်တွေကဒီမိုကရက်ပါတီထိပ်တန်းခေါင်းဆောင်တွေနဲ့ညှိနှိုင်းခဲ့တဲ့အကြောင်းမေလန်ပြည်နယ်ထက်လွှတ်တော်အမတ်ဘန်ကာဒင်ကအခုလိုပြောပါတယ်။ We think we have actually strengthened the president's hands in negotiating. တကယ်ကြတော့စိစက်ညှိနှိုင်းနေတဲ့သမ္မတရဲ့လုပ်ပိုင်ခွင့်ကိုပိုပြီးအားကောင်းလာအောင်ကျွန်တော်တို့ကပံ့ပိုးတာပါ။သမ္မတအနေနဲ့ခိုင်မာတဲ့သဘောတူညီချက်တည်းချမှတ်နိုင်တာလွှတ်တော်နဲ့အစိုးရကြားတံတန်းနဲ့ထွက်နိုင်တာမျိုးကိုကျွန်တော်တို့ကလိုလားတာပါ။အခုနိုင်ငံခြားဆက်ဆံရေးကော်မတီကမဲခွဲပြီးတဲ့နောက်သမ္မတအနေနဲ့ထွတ်တော်နေစလုံးကညှိနှိုင်းထောက်ခံထားတဲ့ဥပဒေကြမ်းကိုလက်ခံမယ်လို့မျှော်လင့်တဲ့အကြောင်းထက်လွှတ်တော်အမတ်ဘော့ကော်ကာကပြောပါတယ်။ဒါပေမဲ့လည်းတချို့လွှတ်တော်အမတ်တွေအများစုကတော့ Republican အမတ်တွေကအီရန်နဲ့ဘလို့သဘောတူညီချက်မျိုးမဆိုဆက်ပြီးတော့ကန့်ကွက်နေပါတယ်။ Republican ထက်လွှတ်တော်အမတ်တွန်ကော်ဒန်ကအခုလိုပြောပါတယ်။ဒီသဘောတူညီချက်ကအီရန်ကိုအကြမ်းဖက်မှုတွေထောက်ခံပံ့ပိုးတဲ့အဆိုးဆုံးကမ္ဘာနိုင်ငံဖြစ်ခွင့်ပေးလိုက်တယ်လို့ဖြစ်သွားပါလိမ့်မယ်။နျူကလ িয়ার လက်နက်ပိုင်ဆိုင်ခွင့်ပေးလိုက်တယ်လို့ဖြစ်သွားပါလိမ့်မယ်။လာပိုင်းလားနှစ်ပိုင်းလားဆိုတဲ့အချိန်တိုင်းတာပဲကွာပါပါ။အမေရိကန်ပြည်အောင်စုအတွက်တင်မဟုတ်ပါဘူး။ကျွန်တော်တို့မဟာမိတ်အစ္စရေးအတွက်ရောကမ္ဘာကြီးအတွက်ပါအနေကြီးပါတယ်။အစ္စရေးဆိုရကတော့အီရန်နဲ့သဘောတူညီချက်ကြောင့်သူ့လုံခြုံရေးကိုပြက်လို့ပြည့်စည်ဖြစ်စေတယ်ဆိုပြီးဝေဖန်ပါတယ်။ဒါပေမဲ့လည်းအမေရိကန်ပြည်အောင်စုမှာတော့တော်တော်များများကဒီသဘောတူညီချက်ကြောင့်ဒေသတွင်းလုံခြုံရေးကိုပို့ပြီးတော့အာမခံနိုင်မယ်ဆိုပြီးယုံကြည်ထားကြတာပါ။ဒီမိုကရက်ထဲလွှတ်တော်အမတ်ဒန်ဖိုင်းစတိုင်းကအခုလိုပြောပါတယ်။I think this is the one opportunity we have. ဒါဟာအရှိအလိုက်ပိုင်းမှာကောင်းမွန်တဲ့အပြောင်းအလဲတွေပေါ်လာဖို့ပါ။ကျမတို့အလေးနဲ့ထားဆောင်ရွက်ရမယ့်တခုတည်းတော့အခွင့်အလမ်းလေးဖြစ်ပါတယ်။ဒီနျူကလ িয়ার သဘောတူညီချက်ကအစ္စရေးအတွက်လည်းအရေးကြီးတယ်လို့ကျမထင်ပါတယ်။အမေရိကန်အစိုးရအတွက်တော့အီရန်နဲ့ဘေးယူကိစ္စမှာပြည်တွင်းနိုင်ငံရေးသဘောကွဲလွဲချက်တွေရှိခဲ့တယ်လို့နှစ်ပေါင်းများစွာမာမေးဖြစ်လက်တွဲခဲ့တဲ့အစ္စရေးဝန်ကြီးချုပ်ဘက်ကလည်းအပြင်းထန်ကန့်ကွက်နေတာကြောင့်ပြည်တွင်းပြည်ပနိုင်ငံရေးမျက်နှာစာမှာပေးဆက်ရတဲ့အရင်းအီးတွေများခဲ့တယ်လို့ပြောရမှာပါစစ်ဆက်ညီနိုင်သူတွေကတော့လာမယ့်ဂျွန်လနောက်ဆုံးသတ်မှတ်ရဲ့အချိန်မတိုင်ခင်မှာသဘောတူညီချက်တွေအပြည့်အစုံရနိုင်ဖို့အပြင်းအထန်ကြိုးပမ်းနေကြပါတယ်ဒေတော့တဲ့အမေရိကန်ပြည်ထောင်စုအနေနဲ့ကျူးဘားနိုင်ငံကိုအကြမ်းဖက်မှုကိုထောက်ခံအားပေးတဲ့နိုင်ငံဆင်းကနေဖယ်ရှားပေးဖို့ရည်ရွယ်တဲ့ကြောင်းအမေရိကန်သမ္မတဘရက်အိုဘားမားကမနေ့ကပြောလိုက်ပါတယ်ပြီးခဲ့တဲ့သတင်းဘက်ကပနမားမှာကျင်းပတဲ့အမေရိကတိုက်နိုင်ငံတွေရဲ့ထိပ်သီးဆွေးပွဲအတွင်းသမ္မတအိုဘားမားကျူဘားသမ္မတရော့ကက်စထရိုနဲ့တပိုင်းဝင်တွေ့ဆုံခဲ့တဲ့အချိန်တုန်းကလည်းဒီကိစ္စကိုထည့်သွင်းပြောဆိုခဲ့ပါတယ်။ရာစုနှစ်တဝက်ကျော်ရန်သူဖြစ်သတ်မှတ်ခဲ့တဲ့တနင်္ဂနွေကြားပုံမှန်ဆက်ဆံရေးပြန်ထူထောင်ဖို့သမ္မတဥပမာနဲ့ကျူဘားသမ္မတရော့ကက်စထရိုတို့ပြည်ခဲ့တဲ့သတင်းပတ်ကုံကတွေ့ဆုံခဲ့ကြတာပါ။သမ္မတဥပမာကအခုလိုပြောခဲ့ပါတယ်။ဒါဟာတပိုင်းဝင်ဆွေးနွေးပွဲဆိုတာရှင်းပါတယ်။အမေရိကန်ပြည်ထောင်စုနဲ့ကျူဘားနိုင်ငံတပိုင်းမှာရှုပ်ထွေးမှုတွေနှိမ့်နဲ့ချီရှိခဲ့တယ်လို့မြုံကြည်မှုတွေလည်းပေါ်ပေါက်ခဲ့ပါတယ်။ဒါပေမဲ့လည်းဒီအချိန်ဟာစာမျက်နှာသစ်လမ်းရမယ့်အချိန်လို့သမ္မတဥပမာကပြောဆိုပါတယ်။တစ်ချိန်တည်းမှာနိုင်ငံအစိုးရတွေကြားကွဲလွဲချက်တွေကျန်နေသေးတယ်ဆိုတာကိုသမ္မတနေရာစလုံးအသိအမှတ်ပြုပြောကြပါတယ်။ဒါပေမဲ့လည်းအတွေးခေါ်ယူဆကွဲလွဲချက်တွေကြားမှာနှစ်ဖက်ရှည်တွန်းမရဖြစ်နေတာမျိုးတဲ့
အနာဂတ်ဆက်ဆံရေးကိုပို့ပြီးတော့အာရုံစိုက်ချင်တယ်လို့သမ္မတဥပမာကပြောပါတယ်ဒေတာတွေအမေရိကန်နိုင်ငံဂျာယီဝန်ကြီးအောင်ဟီလာရီကလင်တန်က2016သမ္မတရွေးကောက်ပွဲရှင်ပြိုင်မှုဒီမိုကရက်ပါတီသမ္မတလောင်းအဖြစ်ဝင်ရောက်ရွေးကောက်မှာဖြစ်တဲ့အကြောင်းတနင်္ဂနွေနေ့ကကြေညာလိုက်ပါတယ်နိုင်ငံဂျာယီဝန်ကြီးအောင်ဟီလာရီကလင်တန်ရဲ့မူဝါဒတွေအပေါ် Republican ဘက်ကထိုးနှက်ဝေဖန်ဖြစ်တည်နေပြီးအီရန်ရေးကိစ္စကျူးပါရေးကိစ္စတွေကလည်းသမ္မတလောင်းမဲဆွယ်ပွဲတွေအတွင်းအဓိကဆွေးနွေးညှင်းခုံကြမယ်နိုင်ငံသားကြီးရမူဝါဒကိစ္စတွေဖြစ်နေပါတယ်။2016သမ္မတရွေးကောက်ပွဲအတွက်ကြီးရတဲ့အခြေအနေညှင်းခုံမှုတွေကတော့အမေရိကန်နိုင်ငံကြီးမှာထင်ထင်ရှားရှားစားတွေ့နေရပြီဖြစ်ကြောင်းပါခင်ဗျာ။